ဝမှုရေးနယ်ပယ်မှာကြုံတွေ့ရတဲ့အခက်အခဲတွေကိုနည်းပညာနဲ့ဖြေရှင်းဖို့မိုဘိုင်းအက်ပ်တွေရေးဆွဲခဲ့တဲ့ကုတ်ဖော်ချိန်းကဒုတိယအကြိမ်မြောက်အသေးစားစီးပွားရေးလုပ်ငန်းတွေအတွက်အက်ပ်ရေးဆွဲတဲ့ပြိုင်ပွဲဟက်ကသွန်ကိုစက်တင်ဘာ9ရက်နေ့ညနေကစပြီး50နာရီကြာစတင်လိုက်ပါပြီ။အသေးစားစီးပွားရေးလုပ်ငန်းတွေမှာရင်ဆိုင်နေရတဲ့အခက်အခဲကိုနည်းပညာနဲ့ဘယ်လိုကျော်လွှားပြီ
ှာဖြစ်တယ်လို့ Idea Box က Julian Gorman ကပြောပါတယ်A few differences. The key one is the solutions or the problems that the teams are working on. The first hackathon was about NGO solutions, so solutions for social change. So we had problems based around health issues, getting information to farmers, election issues. So the more community or environmental issues. This hackathon is about small and medium enterprise. So finding solutions to the problems of small and medium enterprise.စားတောက်ဆိုင်မှာမှားယူတဲ့အစားအသောက်တွေကိုစီမံခန့်ခွဲဖို့အပြေရှာတာ၊စီးရင်အင်းတွေကိုကင်တွယ်တာ၊အိမ်တန်ရာရောက်မှားယူတဲ့အစားအသောက်အတွက်စီမံခန့်ခွဲတာ၊အစားအစာတွေကိုအော်ရာမှားတာစတဲ့စီမံခန့်ခွဲရေးဆိုင်ရာတွေအတွက်အပြေရှာနိုင်မဲ့ mobile app တွေရေးဆွဲမှာဖြစ်ပြီးပါဝင်မဲ့သူတွေက160ကျော်ရှိတယ်လို့ဆိုပါတယ်။ software developer တွေ၊စီးပွားရေးသမားတွေ၊ designer တွေစတဲ့မတူညီတဲ့နောက်ခံအနေအထားကလူငယ်တွေပါဝင်ကြမှာဖြစ်ပြီးပြဿနာတစ်ခုကိုအပြေရှာကြတာမို့လူငယ်တွေအတွက်လည်းကောင်းပြီးအတွေ့အကြုံလိုချင်လို့အခုပြိုင်ပွဲပါဝင်လာခဲ့တယ်လို့ပြောသူကကိုမင်းစရာဖြူပါဒီမှာတွေ့ရတဲ့လူတွေကဟို background မောင်းဆောင်လာတချို့ကကျတော့ software ရေးတယ်လို့တချို့ကစီးပွားရေးတမတချို့ကကျတော့ designer အဲ့လူတွေ online ဒီကနေ့ပါဝင်နေချင်တာဒီမှာဘာဖြစ်မလဲဆိုတာ true ဆက်ဆံလေးပေါ့အဲ့လိုဟာမျိုးအားကြောင့် hackathon လူငယ်တွေအတွက်လည်းကအရင်အကျိုးကျေးဇူးရှိတယ်သူဒီ stressful လဲဖြစ်တဲ့ fun ဖြစ်တဲ့ environment လေးရှိနေတယ်မှာ product တစ်ခုထုတ်နိုင်အောင်ကြိုးစားရဆိုတာသူတို့ကိုယ့်ကိုလည်းဟိုစားဘလောက်တော်လဲဆိုတာပြန်စစ်လို့ရအောင်တစ်ဖွဲ့မှာအနည်းဆုံး3ယောက်ကနေ6ယောက်အထိပါဝင်တဲ့အဖွဲ့တွေဟာ September 9ရက်နေ့နောက်ဆုံးထားပြီးအပြေရှာပေးရမယ့် application တွေကိုရေးဆွဲတင်ပြရမှာဖြစ်ပြီးပထမဒုတိယတတိယစုတွေကိုငွေသားအပြင်ပညာသင်စုနဲ့ tablet smartphone တွေချိမြင့်သွားမယ်လို့ဆိုပါတယ်